ကျမတို့ဒေသရဲ့ရာသီတာဖြစ်တဲ့မြစ်ကိုကျမကင်းမုံလေးနဲ့ကြော်စားပါမယ်ရှင်။နောက်ပြီးတော့မြစ်ကိုတုပ်စားပါမယ်နော်။ကျမတို့အိမ်ဝင်ထဲမှာစိုက်ထားတဲ့ကင်းမုံလေးကမိုးလေးရွာထားတော့အသီးတွေတင်းနေရတယ်ကျမပြလိုက်ပါတယ်။ကင်းမုံလေးကအချိုနဲ့အခါနဲ့မျိုးရှိပါတယ်နော်။ဒီမှာရှိတဲ့ကင်းမုံလေးကအချိုပါရှင်။ကျမကင်းမုံလေးကိုလေးစိတ်ပြီးတော့တန်လေးနဲ့စိတ်ထားလိုက်ပါတယ်။နိုင်ဝက်တနာကြီးတော့ကျမစိတ်ထားပါမယ်ရှင်။နောက်ရေကိုစေအောင်ဆေးပါမယ်နော်။မြစ်ကိုလည်းကျမပြုတ်ထားပါတယ်။ကျမမြစ်ကိုအပြင်မှာပြုတ်ပြီးတော့ဝယ်ထားလဲအိမ်မှာတော့မိနစ်20လောက်တော့ကျမပြုတ်ပါတယ်ရှင်။နောက်ပြီးမြစ်ကိုအမြင်လေးတွေပြအောင်သွားကြလို့ရတဲ့မြစ်ကိုထိုးလိုက်ပါပြီ။လက်နဲ့မှွားပေးရပါမယ်နော်။ကျမမြစ်ကိုရေစင်အောင်ဆေးလိုက်ပြီးတော့လက်နဲ့ရေမကြအောင်ထည့်လိုက်ပါရရှင်ဒီကြဖို့အတွက်ကျွန်မစတင်လိုက်ပါပြီအရင်ဆုံးကြက်သွန်လေးကိုစနုံးမုံလေးနဲ့စီတက်လိုက်ပါတယ်စားနည်းနည်းထည့်ပါမယ်နော်ဘာလို့လဲဆိုတော့မြစ်ပြုတ်ကစားထည့်ပြုတ်တာတော့သူ့မှာအငတ်တက်လေးရှိပါတယ်နော်ဟုတ်ပါဘူးထောင်းထားတဲ့ကြက်သွန်ပြူထည့်လိုက်ပါတယ်ကြက်သွန်ပြူနံလေးမှုေးလာတော့ကျွန်မကင်းမုံလေးထည့်တယ်ဒီကြတော့ဟင်းခမုံထည့်တယ်အနံလေးမှုေးအောင်လို့ငန်းပြရည်နည်းနည်းထည့်ပါတယ်ပြည့်ထည့်ပြီးကျွန်မမှုပေးလိုက်ပါပြီနောက်ပြီး6ကြီးမနေအောင်လို့ရေနွေးနည်းနည်းထည့်ပါမယ်နော်ကင်းမုံလေးနဲ့မြစ်ကြော်တာလေးကျက်သွားပါပြီရှင်ပြီးတော့မြစ်တုပ်ပါမယ်နော်မြစ်တုပ်ဖို့အတွက်ကျွန်မကြက်တုပ်ကိုစီချက်ထားလိုက်ပါတယ်နောက်ပြီးတော့ကြော်ထားတဲ့ဒီပဲဆောင်ကိုထောင်းလိုက်ပါမယ်
မြစ်ကိုရေစင်အောင်မြင်လိုက်ပါမယ်နော်မြစ်တော့မယ်ဆိုထောင်းထားတဲ့မြေပဲရယ်စားရယ်တက်တုံလူကြီးကျဲရယ်ဒီမိလိုပဲလောက်ထည့်ပြီးတော့နေပေးလိုက်ရင်ရပါပြီနော်ကျမကတော့ရာသီသာဖြစ်တဲ့နှစ်ကိုဘလို့ပဲလုပ်လို့ကြိုက်ပါတယ်။ဒါကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်နော်။